Hello YouTube မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်အခုဒီညနေပိုင်းသတင်းလေးတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်เนาะအဲ့တော့နောက်ဆုံးမှာတော့ဒီကျော်စိုးဦးကဒီ music video တစ်ပုဒ်ပေါ့เนาะအဲ့နေပတ်သက်ပြီးတော့ဘယ်လိုတွေပြောထားလဲဆိုတော့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအရင်ဆုံးတော့ကျွန်တော်ဒေါက်တာမီမီဝင်းဘက်ရဲ့3 page ချက်ပြောထားတဲ့ video file လေးတစ်ချက်လောက်ကြည့်လောက်เนาะမင်္ဂလာပါရှင် KNN အနေနဲ့ PDF ကူမောင်းတံများကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မြောက်ပြည်မြို့ခလာရ295မှာ3ယောက်ချင်းအလံတွေ့တင်ခဲ့တာဟာပြည်သူလူထုကိုစိတ်ဓာတ်ကြဆင်းစေရန်နဲ့ညှဉ်းပန်းမှုပြိုကွဲစေရန်ထောင်ကျောက်ဖြစ်တယ်လို့အမေရိကန်စစ်တပ်အနေစားဒုဗိုလ်မှူးကြီးလည်းဖြစ်ဟာဝိုင်အခြေစိုက်အာရှပစိဖိတ်လုံခြုံရေးဆိုင်ရာလေ့လာရေးဌာနမှပါမဖာဒေါက်တာမီမီဝင်းဘက်ကသတိပေးပြောကြားလိုက်ပါတယ်။ဧပြီလ17ရက်နေ့မှာ KNN နဲ့ PDF ပူးပေါင်းတပ်တွေကသိမ်းပိုက်ပြီးဖြစ်တဲ့မြောက်ပြည်မြို့ကလည်းဧပြီလ23ရက်နေ့မှာယာယီဆုတ်ခွာပေးခဲ့ရာကြောင်းဒီဆုံးခွာမှုနဲ့ပတ်သက်ပြီးဒေါ်လန်ရေးတံများအပေါ်ပြည်သူလူထုကအမျိုးမျိုးဝေဖန်နေကြခြင်းဟာရန်သူကလိုလားတဲ့ထောင်ပြောက်အတွင်းသို့ပဋိဝင်ရောက်နေခြင်းဖြစ်ကြောင်းစီရင်ဆိုင်ရာသဘောတရားသည်တိုက်ပွဲတစ်ပွဲမြို့တစ်မြို့အနိုင်ရခြင်းသို့မဟုတ်သိမ့်ပိုက်ရုံများနဲ့ဆုံးဖြတ်မရဘဲတနိုင်ငံလုံးအတိုင်းအတာဖြင့်ဆုံးဖြတ်ရကြောင်းစီရင်မှာအရေးကြီးတာကိုအရင်လုပ်ရခြင်းအင်အားနဲ့ရင်းမြစ်လိုအပ်ချက်ပေါ်မူတည်၍စီရင်ဆိုင်ရာဆုံးခွာမှုနဲ့အင်အားစုထိုးစစ်ဆင်ခြင်းများပြုလုပ်ရာကြောင်းသူကပြောကြားလိုက်ပါတယ်။မြောက်ပြည်မြို့နယ်ပတ်သက်ပြီးဒေါ်လန်ရဲတပ်များဆုတ်ခွာရခြင်းနဲ့ဒေါနာတောင်ချင်းမှရှိတဲ့စစ်ကူစစ်ကြောင်းများကိုဟန်တာတိုက်ခိုက်နိုင်ရေးကသာအရေးကြီးဆုံးဖြစ်ကြောင်းဒါကြောင့်ဟိုပြောတီပြောဝေဖန်နေခြင်းနဲ့စစ်ကူစစ်ကြောင်းများကိုတိုက်ခိုက်နေတဲ့ဒေါ်လန်ရဲတပ်များကိုကူညီပေးခြင်းကသာပို၍အကျိုးထိရမည်ဖြစ်ကြောင်းစစ်ဤသဘောတရားသည်လုံခြုံရေးအရာအကုန်ထုတ်ပြောမရနိုင်သောအခြေအနေရှိသည်ကိုလည်းနားလေသဘောပေါက်ရမည်ဖြစ်ကြောင်းလည်းသတိပေးပြောကြားလိုက်ပါတယ်ရှင်ကဲဒါကတော့ဒေါမီဝင်းဘက်ပြောထားတဲ့သတိပေးချက်လေးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီတောင်ပိုင်းမှာကျွန်တော်တို့စိတ်ထဲမှာပွေမကြတဲ့ခါတွေအဖြစ်တင်မဲ့အစားပါเนาะဒီဒေါနာတောင်မှာအခုချိန်ထိဒီစကားဆရဲ့ဒီစစ်ကူစစ်ကြောင်းပေါ့เนาะတားဆီးတိုင်းတဲ့ဟာတော့တကယ်ပဲသတင်းကောင်းဖြစ်ပါတယ်เนาะအဲ့ဒီအတွက်ဒီသတင်းကောင်းတွေပဲကျွန်တော်တို့ကြီးနှက်ဖို့ဒီသတင်းကောင်းကိုလည်းကျွန်တော်ကြီးနှက်ဖို့လိုရည်ဆိုတဲ့အကြောင်းပြပြထားဖြစ်ပါတယ်เนาะဟုတ်ပြီနောက်ထပ်ပေါ့เนาะကိုစီကအားရကြီးနေဆိုပြောလာတဲ့သတင်းလေးတခုနားထောင်ကြည့်အောင်เนาะပဲနေပြီးထောက်ဖို့လုပ်နေတဲ့ဒီဘေးကြီးတွေကပဲဟင်းစားကြီးဖင်ခံနေတဲ့မင်းတို့ခွေးတွေတဲ့အများကြီးတာတဲ့သူတို့မို့ပေါ့မင်းတို့စက်ခွက်နဲ့အလှခံရင်တကြက်တောင်ရမှာမဟုတ်ဘူးတဲ့ဘောမအောင်ဝင်ပြောထားတာလေးစားတာပြားဒီပြောတဲ့လူကနော်ကျေးဇူးတင်တယ်မပြောချက်ကတော့ကွက်တိကြလို့ဘောမတွေမင်းတို့ပြောတာအဲ့ဒါပဲနော်မင်းတို့လူမတိတူမတိအောက်တုံးနေတဲ့ဘောမမပြောနဲ့ကွာလူတိတူတိပေါ်တင်ဘောမနဲ့ကောင်းနေပါစိန်ခေါ်တယ်လို့ငါပြောတာမင်းတို့မြှောက်ပေးပြီးအလှခံလို့ရတယ်ဆိုရင်မင်းတို့အလှခံပြလိုက်မင်းတို့လည်းမြှောက်လို့ရတာပဲငါတို့တတ်မတော်ဘူးဆိုပြီးတော့ဟုတ်တယ်မဟုတ်လားမြှောက်လေမထိုင်းမှဆိုငဆိုင်လို့ရှိတယ်နောက်ဘောမဘယ်ကောင်ရှိသေးတဲ့ထိုင်းမှာပုံကြီးလေကွာဟုတ်လားအဲအဲ့ဒီကောင်နေစိန်ခေါ်တယ်ကွာမင်းတို့လူမတိတူမတိနော်ဟိုစောက်စင်မရှိတဲ့ဘောမမပြောတယ်ကွာမင်းတို့ဟိုဘောမတဲ့မှာနည်းနည်းဟိုလူဟိုနည်းလူနည်းနည်းတိတဲ့ဘောမပေါ့ပေါ်တင်ဘောမတဲ့ကောင်တွေကစိန်ခေါ်တယ်အပြောင်ကြီးတို့ဘာတို့ရှိတယ်ဟုတ်တယ်နိုင်ငံသားမှာဖေလန်ပြောင်ကြီးစိန်ခေါ်ကြီးနော်ငါတို့တရားဝင်စိန်ခေါ်တယ်မင်းတို့မြှောက်ပေးပြီးအလှခံလို့ရတယ်ဆိုရင်အလှခံပြဟုတ်တယ်မလားအတကုံမြောက်ကွာဘာတွေပန့်ပိုးလို့တွေထပ်ပန့်ပိုးပေးလိုက်အောင်မယ်အနောက်ကနေနော်ဟုတ်တယ်နော်ဒီမှာဒီမတ်မှန်ရှင်လာမတ်ထားလို့ပဲမင်းတို့စောက်ခွက်နဲ့အလှခံလို့ရတာအခံကြည့်လိုက်အဲ့ဒါအဖြေပဲနော်ငါတဘောကြလို့ပါတိလားအလှလာထဲ့နေတဲ့လူတွေကလေမင်းတို့လူကြက်မပြည့်တင်းမပြည့်နဲ့စောက်ယူနားမကြားတွေမဟုတ်ဘူးတိလားနော်တို့မှာအကြမ်းအမြင်ဗဟုတုတရှိတယ်ဘသူတွေကဘာလုပ်နေတော့ရှိတယ်ကိုရကထိုင်ဝမ်အမကြီးတယောက်လှမ်းပြီးလှူတယ်နော်ကိုစီတို့လှုပ်နေတာကိုစောက်ကြည့်တာတဲ့တော်နိုင်စတဲ့ကတဲ့နော်အဲ့တော့လူတွေကငါတို့ဘာလှုပ်နေတယ်မင်းတို့ဘာလှုပ်နေတယ်ဆိုတာကိုပြည်သူတိုင်းသိတယ်တဘောပေါက်လားအဲ့တော့ကိုပိန်းနေတိုင်းအခြားလူတွေကိုလည်းပိန်းနေမထင်နဲ့ကတော့ဘာရကွာထမင်းစားနေတဲ့လူတွေဒီပို့နားထောင်ရင်နားမထောင်နဲ့နော်ကိုကကြီးကြိုက်တိုင်းမြတ်ကြီးစားမယ်လိုက်မတွက်နဲ့တိလားမင်းအခွေးဖြစ်နေလို့မင်းအမကြီးကြိုက်တာအဲ့တော့တပစ်ထမင်းစားတဲ့လူတွေကိုမင်းအလက်ညှိုးလိုက်ထိုးပြီးကြီးမယ်ဆိုရင်တော့မင်းတို့လူတွေကဘာပြန်ပြောမလဲမြင့်စီတဲ့မင်းအောင်ကြီးလိုက်ပေါ့ဟုတ်တယ်မလားအဲ့ဒါဘောမတွေရဲ့အဆင်ပဲเนาะဒီမတ်ပိုင်ရှင်လေးကိုအရန်ကျေးဇူးတင်တယ်เนาะပြောချက်ထိလို့တော်တော်နဲ့လိုရင်းเนาะအဲ့လိုလားပြောပြလိုက်ကဲဒါကတော့ကိုစီရဲ့ပြလို့ဖြစ်ပါတယ်เนาะအဲ့တော့ဒီအလူငွေကောက်မျက်နှာပြပြီးလူငွေကောက်တိုင်းတာရမယ်ဆိုရင်စကားစားဖက်ကလူတွေလည်းကောက်ပါပေါ့เนาะဒါပေမဲ့သူတို့ဘက်ကတော့မရပါဘူးเนาะဟုတ်ပြီနောက်ထပ်ပါเนาะကျွန်တော်တို့ဒီကြော်စိုးကတရားဖို့သုံးဖို့တချင်းနေပါเนาะဘယ်လိုမျိုးစော်ထားလဲဆိုတော့တစ်ချက်တော့ကြည့်အောင်เนาะဒါကတော့လိန်အသားပဲရုတ်တံရိုက်ကူးထုံးလို့ပါဗျာတရုပ်ဆောင်ထုံးလို့သူတွေအားလုံးကိုတီဆဲဥတွေအရေးယူပါပါအရေးကိုယူပါတီဆဲဥတွေအဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ကားတင်မှာဆိုရင်ဒီပြန်ကြိုင်းဝင်ကြီးဌာနကဒါပြန်ကြိုင်းဝင်ကြီးဌာနတော်တော်လေးစိတ်ရှည်ပေးပါလိမ့်အဲ့ဒီကိစ္စလည်းပတ်သက်ပြီးတော့ပြန်ကြိုင်းဝင်ကြီးဌာနက
တပီးခဲ့တဲ့လားလေလားလေများစွာကဒီလိုအလိန်သားပဲရုပ်တံတွေမရိုက်ဖို့မြမရေချူမှုနဲ့ကိုင်းညီမှုမရှိတာတွေကိုင်းညီမှုမရှိတဲ့ကိစ္စတွေကိုမရိုက်ဖို့မထုံးလွှင့်ဖို့တော်တော်လေးကိုဒါသတင်းစာတွေမှာလည်းကြေညာတယ်သူ TV မှာလည်းကြေညာတယ်နီးလိုက်မျိုးစုံနဲ့သူတို့ကြေညာပေးတယ်သို့တော်လည်းပဲအဲ့ဒီအချိန်တော့ဘယ်သူမှနားမထောင်ခဲ့ဘူးရိုက်ကြတော့ခင်ဗျားကလည်းဒီနိုလေးတွေဖုံးတယ်အပေါ်ဖုံးအောက်ဖုံးတွေနဲ့ရိုက်ကြတယ်အပေါ်ဖုံးအောက်ဖုံးတွေနဲ့ရိုက်ကြတယ်ဗျဒါကခင်ဗျားဒီအမှုပညာရှင်တွေတေးဥဆောင်မှုကအောက်မှာရှိတဲ့ပြည်သူလူထုများစွာရိုက်ခတ်နိုင်တယ်ဥပမာဗျာရှင်းအောင်ပြောမယ်ကျွန်တော်ကြိုက်တဲ့အမှုပညာရှင်တယောက်ကဒီရုပ်ရှင်ကားထဲမှာဆက်လိုက်တော့လိုက်ကျွန်တော်သူ့ကိုကြိုက်တယ်လေသူ့ရဲ့လွှမ်းမိုးမှုကကျွန်တော်ဒီမှာရောက်ကျွန်တော်သူ့ဆက်လိုက်လိုက်တော့မှာပဲကျွန်တော်ငယ်လိုက်တော့မှာပဲပြီးဗျာကျွန်တော်ကြိုက်တဲ့ရုပ်ရှင်မင်းသားဗျာဒီမှာအရက်ခွက်ကြီးနဲ့ခင်ဗျာတောက်ပစိုးကြီးကွန်းသားကြွားလဲပတ်သွားဓမြတိုက်လူသက်အဲ့ဒီဟာတွေလွှမ်းမိုးတွေကအများကြီးလွှမ်းမိုးတယ်ဒါကြောင့်ကျွန်တော်တို့အဲ့ဒါတွေလည်းနှိမ်နှင်းမှုလိုတယ်ဗျ။အဲဒူးစိုက်မှုကိုဖြစ်စေနိုင်တဲ့သုံးဆောင်နိုင်တဲ့ကိစ္စတွေကိုလည်းကျွန်တော်နှိမ်နှင်းမှုလိုတယ်ဗျ။ဒူးစိုက်မှုကိုဖြစ်စေနိုင်သောကိစ္စတွေနှိမ်နှင်းမှုလိုတယ်။အတချို့ရုပ်ရှင်ကားခင်ဗျားကြည့်လိုက်ပစိုးကြီးကွန်းသားယူတော့ခင်ဗျာအရက်ခွက်တိုက်တိုက်ပြောခင်ဗျာဟိုအင်းဝင်ခိုးဒီအင်းဝင်ခိုးစုံနေရပါဗျာနော်စုံနေရပါဒါတွေလည်းနှိမ်နှင်းမှုလိုတယ်ဗျာ။နှိမ်နှင်းမှုလိုတယ်။အဲကျွန်တော်ကြိုက်တဲ့ဒူးရေဗျာကျွန်တော်ကြိုက်တဲ့ဒူးရရှာတော့လို့ကြိုက်တော့ကျွန်တော်လည်းရှာတော့လို့စောင်းတာပဲကြိုက်တယ်လေအဲ့လိုပဲကျွန်တော်လူတိုင်းလူတိုင်းမှာလွှမ်းမိုးမှုတွေရှိတယ်ဗျာအများကြီးလွှမ်းမိုးမှုတွေရှိတယ်ဒါကြောင့်ဒီလိုကိစ္စမျိုးတွေဒီလိန်သားပေးရုပ်တံရိုက်ကူတယောက်ဆောက်ထုတ်လို့ဗျာဒီတကြောလုံးပေါ့တကြောလုံးတော့လက်ရှိပြည်ညာဝင်ကြီးဌာနရှင်းနေပြီပြည်ညာဝင်ကြီးဌာနကပြောပြီးမှလောက်တာကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တောက်လျှောက်ကိုစောင်းကြည့်တာပြည်ညာဝင်ကြီးဌာနတောက်လျှောက်ကိုသူအတိပေးစာရေလောက်တယ်အဲ့တော့အတိပေးစာရေလောက်ချက်မှာရုပ်ရှင်ဒီအမှုပညာလောကပဲဒီအတိုင်းပဲပေါ့ခြုံသောပုံကတည်းကယူဆိုင်ဘူးအေးစေပဲငါတို့ပြည်စီငါတို့ထုတ်ပြတယ်ကြည်ကျင်တယ်လို့ကြည်မကြည်ကျင်ဘူးနေပေါ့ဗျာသူတို့အဲ့ဒီသဘောနဲ့သူတို့ပြပါတယ်အဲ့တော့လက်ရှိတော့ဒါအရေးယူမှုတွေစတင်နေပါပြီတော့အဲ့မှာမြန်မာရင်ကျင်းမှုနဲ့စန့်ကျင်ပြီးအရှက်တိုက်ခါကင်းမဲ့စွာရိုက်ကူးထုံးလင်းပြသခဲ့သောစောင့်ပတ်တေးတချင်းဗီဒီယိုနဲ့မိုက်တယ်ခင်ဗျာတချင်းကောင်းတယ်ကျူစောင့်ပတ်တေးဒါမွေးနိုင်တော့အဲ့ဒီတိုင်းရှိရင်တော့ကျွန်တော်နည်းနည်းပြောင်းပြီးကျွန်တော်တင်ပြတာမဟုတ်ဘူးအဲ့ဒီကနေတဲ့စကားလေးတခွန်းပဲအော်စကားလေးတခွန်းပဲဖြည့်ချစ်လားအဲ့ဒီတချင်းတွေပေါ့ဗျာအဲ့မှာရှိတဲ့ပါဝင်တေဟုတ်ဆောင်တွေပါဝင်တဲ့သူတွေထုတ်လို့ပြီးအားလုံးကိုကဲဆွေးနော်ဒီကနေညီးတဲ့အရေးယူဆောင်ရွက်လည်းရှိပါတယ်တဲ့ပြည်ညာဝန်ကြီးဌာနသည်ရုပ်ရှင်နဲ့ဗီဒီယိုစကားများဂျိုက်ကူထုတ်လွှင့်ပြသရေးနဲ့ပတ်သက်၍1996ခုနှစ်ရုပ်ရှင်ဥပဒေနှင့်1996ခုနှစ်ရုပ်မြင့်တန်ကြားနဲ့ဗီဒီယိုဥပဒေများနဲ့အညီကြီးကြပ်ဆောင်ရွက်လည်းရှိပါတယ်တဲ့ဆောင်ရွက်လည်းရှိပါတယ်အဲ့မှာအခုခင်ဗျားအလိုက်ကြည့်မှာဗျာအဲ့ဒီဟာတွေအဲ့ဒီကကြည့်မှာကျွန်တော်အဲ့တော့အကျယ်တော့မချက်တော့ယခုကမှလည်းလူမှုကွေရများမှာတဲ့မြန်မာရေချေမှုအထိမ်းမြန်များဖြစ်သည့်တကြံတချင်းကိုယုံရင်ကြမ်းတဲ့သောတချင်းစာသားများဖန်တီးမှုများဖြင့်၎င်းဖေရီဥတ္တပတရားကိမ့်မဲ့သောဝေစားစင်မှုများဖြင့်၎င်းအရှက်တိတ်ကကိမ့်မဲ့စွာရိုက်ကူးထုံးလို့ပြသခဲ့သောစောင့်ပတ်တေးတချင်းဗီဒီယိုနှင့်စကားလေးတစ်ခုမဲ့ဖြေပေးပါလားတချင်းဗီဒီယိုများနဲ့သက်ဆိုင်သူအားလုံးကိုတဲ့ရန်ကုန်မြို့ဗဟန်းမြို့ဝရဲစခန်းတွင်အီလက်ထရောနစ်ဆက်သွယ်ရေးဥပဒေပုံမှာ33ကာကြီးပြင်အမှုဖွင့်ဆောင်ရထားပြီးဖြစ်ကြောင်းသိရပါသည်တဲ့အဲ့တော့ဗျာခင်ဗျားတို့လောရဲလူဥပဒေနဲ့အရေးကြီးမယ်ဗောဗျာရှင်းတယ်ဟုတ်စားပါနော်ဒီ print နေအများနဲ့လောက်တယ်ငင်းချမ်းထအောင်ဆိုရင်လဲဗောနော်ဒီသူနောက်ဆုံးဗီဒီယိုလားမသိဘောနော်ဒီကျွန်တော်နဲ့လိမ့်ဆက်ဆက်မလားဆိုရင်မိကုန်မေးမှာဗောနော်လုတ်နေတဲ့ဒီ print လေးဆိုရင်လဲသူလှုပ်နောက်ပိုင်းမှာဗောနော်ဖန်းခံရလို့ကြားတယ်ဗောနော်အခုပြန်လှုပ်မလှုပ်တော့မသိသေးဘူးဗောနော်အခုသူတို့ကတော့ဒါတာမျိုးအမြင်မသိတော့တယ်အကုန်လုံးဆွဲစီနေတာသိကြတယ်နော်ကိုယ်ရည်အရေးကြီးမယ်အရေးကြီးမယ်အဲ့တော့တော်တော်လေးစိုးတယ်ဗျအဲ့မှာကျွန်တော်ဟိုကာလာပလင်းထုတ်ထားတယ်ခင်ဗျားတို့ပြဖို့အဲ့ဒီမှာပေါ့ဒီမှာပုံလေးတကွာကိုပြစီကိုပြတာကြည့်ကြည့်တယ်ကြည့်မကြည့်ကြည့်နေပေါ့ဗျဘယ်သူမှသူမှဂရုမစိုက်တဲ့ကိစ္စဒီမှာလေဒီမှာလူတိုင်းမှာခင်ဗျားဒီပစ္စည်းပဲအားလုံးအပေါ်မပါဘူးဘာမှထူးဆန်းတဲ့ကိစ္စမဟုတ်ဘူးလုံးပြစရာမလိုဗျာဒါကျွန်တော်အများပြည်သူနဲ့ဆိုင်တဲ့ကိစ္စလေးဗျာအဲ့တော့တော်တော်ဆိုးပါရင်နော်ကျွန်တော်လည်းဒီကိစ္စကြီးပြောတာမပြောချင်ဘူးအဲ့တော့ဒါဒီလူတွေကအကုန်လုံးအရေးယူလိုက်ပြီဆိုတဲ့လူတွေတယောက်ဆောင်တဲ့လူတွေထုတ်လို့တဲ့လူတွေအရေးယူလိုက်ပြီနော်အမကခင်ဗျာတွားကြည့်ရင်မှာဗဟန်းမျိုးမှာ yes ကောင်ကိုဟိုရန်ကွားလို့ရောက်ရင်တွားကြည့်အဲ့မှာရှိတယ်ဒီမှာကြည့်ဒါတည်ရေနော်ဒါတော့ဒီ brown ရဲ့ video ဖြစ်ပါရင်နော်ဒါ brown အားလုံးသိကြပါတယ်နော်ဒါပေမဲ့ तू ကချက်ချင်းတော့ तू video file ကိုဖျက်လိုက်တယ်လို့ပြောတယ်ဗောနော်ဒါပေမဲ့ဘယ်လိုဖြစ်ပြီးတော့ပြန်ပြီးတော့ဒီအဖမ်းခံလဲတော့မသိဘူးเนาะ။ဒီမှာရှိကြသေးတယ်။ဒီမှာရှိကဲเนาะတရားဖို့တော့ဖို့တော့ပါလေတွေ့ပြီ။တော်တော်ဆိုးတယ်ဗျာเนาะတော်တော်ဆိုးတယ်။တော်တော်ကြီးကိုဆိုးတယ်။အဲ့တော့အဲ့ဒီလူတွေနဲ့ပတ်သက်ပြီးတော့လက်ရှိ
ပြည်ချိုင်းဝန်ကြီးဌာနနဲ့ပြီးတော့အရေးယူဆောင်ရွက်မှုတွေလုပ်ပါတယ်။ဒီမှာကျွန်တော်ပြည်ချိုင်းဝန်ကြီးဌာနအနေနဲ့ဒါတော်တော်လေးကိုသဘောထားတော်ကြီးခဲ့ပါတယ်။အချိန်ချင်းသတင်းစာတဲ့သတင်းစာတွေထုတ်ပြန်တဲ့အခြားသော platform မျိုးစုံကလည်းထုတ်ပြန်ပေးပါတယ်။ထုတ်ပြန်ပြီးဒီလိုမျိုးတွေမလုပ်ဖို့မလုပ်ကြဖို့အတွက်ထုတ်ပြန်ပေးပါတိုးတော်လည်းပဲငါတို့ငွေရှိတာကွာငါတို့ငွေနဲ့ငါတို့ရိုက်တာကွာငါတို့ဘယ်သူကူးဆိုင်ကမှာလဲငါတို့ဖုန်းနဲ့ငါတို့တင်းတယ်ကွာငါတို့ကွန်ပျူတာနဲ့ငါတို့တင်းတယ်ကွာငါတို့ပတ်စံနဲ့ငါတို့တိဖြတ်တယ်ကွာငါတို့ပတ်စံနဲ့ငါတို့ရိုက်ကွေးလို့တော့ကွာဘယ်သူကူးဆိုင်ကမှာလဲကွာဆိုတော့အုပ်စုကတတ်တတ်ရှိတယ်အဲ့အိုးစုတဲမှာပါဝင်တဲ့သူတွေကတော့နှိမ်နှင်းလိုက်ပြီနောက်ထပ်အခြားသောလက်ရှိတဲ့ကျွန်တော်တို့တွေ့ရရုပ်သံဇာတ်လမ်းတွဲမှာဆိုရင်တကယ်ကြမ်းတမ်းတဲ့စကားလုံးတွေပြီးရင်ကျွန်တော်ခင်ဗျားဗျာတမိစားတွေနားတာဗျာခင်ဗျားဒီကဲကိုပြရစရာလိုလို့လားဗျာခင်ဗျားဘာထူးလဲဘာမှထူးတဲ့ကိစ္စမဟုတ်ဘူးအဲ့အဲ့ဒီဟာတွေလည်းအရေးကြီးဖို့လိုပါတယ်ဒါတော့ကျွန်တော်တို့ဒီလောကကိုတော့ဒီလောကထဲမှာရှိတဲ့လောက်ကောင်တွေကိုဒါပြန်ကြိုင်းဝင်ကြီးဌာနနေပြီးတော့အရေးယူဆောင်ရွက်မှုတွေဆောင်ရွက်နေပြီဖြစ်ပါတယ်ကဲဒါကတော့ကျော်စိုးရဲ့ဗီဒီယိုဖြစ်ပါရနော်အဲ့တော့တရားဖို့သုံးဖို့ music video တွေဆွဲစီနေပြီဆိုတော့ကိုတို့ကြော်ညာထားဖြစ်ပါရနော်အဲရေးယူမယ်မဟုတ်ဘူးနော်ရေးယူပြီးသွားပြီပေါ့လေ update တော့ကျွန်တော်မသိသေးဘူးဒါပေမဲ့လွတ်ပြီလားမလွတ်ဘူးလားမသိဘူးပေါ့နော်အဲ့တော့အခုလိုမျိုးပေါ့နော်အမြင်မတင်တော်တဲ့ဟာတွေတို့ဆွဲစီနေတယ်ဆိုတော့ကိုတင်ပြရင်းနဲ့ဗီဒီယိုတွေကဒီလောက်ပါပဲနော်အဆက်ဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ